ဒီမှာတပည့်တော်တို့သူတေသနာပြုထိုက်တဲ့ပြဿနာတိဆောက်တာနော်ဒါလေးလည်းပဲတပည့်တော်တို့ principle လေးတွေပဲလောလောဆယ်ဖတ်သွားလိုက်အောင်ပြန်နော်မကြည့်ပါဗျာမိကုံပေါ်ခြေခံပြီးတော့ပြဿနာတိဆောက်ရတယ်လက်ရှိမှပြောခဲ့ပြီးပြီငေါင်းမှာသပင်မွေးဘယ်နှချောင်းရှိတော့နော်မသိလဲပါကိစ္စမရှိဘူးဘယ်နှချောင်းရှိနော်နောက်မကြည့်ပြင်တပင်မှာအရွက်ဘယ်လောက်ရှိတော့ပေါ့နော်ဟိုတပည့်တော်တို့လောကမှာမသိနိုင်တဲ့ဥစ္စာတွေအများကြီးပဲလေဟိုမော့စ်တို့လားဟာတာပြောတယ်လို့ပဲနော်မကြည့်ပြင်ကအရွက်2ရွက်ပဲရှိတယ်ဆိုတာမချီးပေါက်စာရွက်2ခွာတာနော်အဲ့လိုလေးတွေသွားပြောလို့လည်းမဖြစ်သေးဘူးပေါ့နော်အဲ့တော့အရေးပါတဲ့အခြေအနေတစ်ခုမှာဘာကြောင့်ပဲလို့ဆိုတဲ့မိကုံးတွေကသူတေသနာပြုထိုက်တဲ့သို့မဟုတ်သူတေသနာပြဿနာကိုတိဆောက်လို့ရတဲ့ဥစ္စာတွေပဲအဲ့တော့ဒီမှာတပည့်တော်တို့ sample လေးချပေးထားတယ်နော်တက္ကသိုလ်ဘွဲ့ရများအကြောင်းကိုလေ့လာခြင်းဆိုပါစို့ပေါ့နော်ဘယ်တက္ကသိုလ်ပဲဖြစ်ဖြစ်နမူနာလေးပေါ့ sample လေးတစ်ခုကြည့်ကြည့်ပါတက္ကသိုလ်ဘွဲ့ရများအကြောင်းကိုလေ့လာခြင်းအဲ့တော့ခေါင်းစဉ်နဲ့ဆက်ပြီးတော့မိကုံးတွေဦးဇင်းတို့မြင်တယ်လို့လည်းမေးလို့ရပါတယ်ဒါတပည့်တော်မြင်တယ်လို့မေးထားတဲ့ဥစ္စာပေါ့ဟုတ်ပြီတပည့်တော်တို့ကတက္ကသိုလ်တက်တယ်ဆိုတာခုနရှေ့မှာပြောခဲ့တဲ့ academic အကြောင်းပြောခဲ့တဲ့အခါတုန်းက investment အများကြီးလုပ်လို့ရအများကြီးလုပ်ရတဲ့နေရာပညာသင်ကြားတယ်ဆိုတာလူစွမ်းအားအရင်းမြစ်တွေပညာမိုင်းဆိုင်ရာတွေအများကြီးပဲချိန်နေတဲ့ပဲအများကြီးပဲ investment လုပ်ပေးရတယ် invest လုပ်ပေးရတယ်အခုဟုတ်ပြီတက္ကသိုလ်ဘွဲ့ရများအကြောင်းကိုလေ့လာတော့မယ်တက္ကသိုလ်ဘွဲ့ရတယောက်ကတပည့်တော်တို့အပြင်မှာဘာမှအကြောင်းမနေပဲနဲ့တာမန်လူတယောက်လောက်မှဝင်ဝင်မရှိဘူးဒါအများစုကိုကြည့်ရမှာပေါ့ဗျာရေပုံရကိုကြည့်ရမှာပေါ့လူ100မှာ80လောက်ကိုကြည့်မယ်ပေါ့သဘောကအဲ့လိုမျိုးသွားကြည့်မှရမှာလေတူတယောက်တည်းချုံထွက်နေတာမျိုးကိုတပည့်တော်တို့ကဒီမှာ sample အနေနဲ့ယူလို့မရအောင်သူကပြောချင်တာကတက္ကသိုလ်ဘွဲ့ရများအကြောင်းကိုလေ့လာရဲဘာကြောင့်လေ့လာလို့တလဲမေးချင်တာကတက္ကသိုလ်ကပေးလိုက်တဲ့ပညာရေးဟာလက်တွေ့နယ်ပယ်မှာအသုံးကျရလားနော်ဒါမေးတဲ့ဥစ္စာတရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခေါင်းစဉ်ကိုတည်လိုက်တယ်ပြီးတော့အဲ့ပေါ်မှာမေးခွန်းထုတ်တယ်အဲ့တော့ဒီပေါ်မှာနေပူပြီးတော့ဒီထိကြောင်ပြီးတော့ question ပဲဘာမှထူးခြားသေးဘူးပေါ့နော်ကြိုက်တာဖြေလို့ရပါတယ်ပေါ့နော်ကိုယ်အတွေ့အကြုံရဖြစ်စေတခြားပတ်ဝန်းကျင်ကိုယ်ပတ်ဝန်းကျင်မှာမြင်တဲ့အနေထားရဖြစ်စေတက္ကသိုလ်မှာပေးလိုက်တဲ့ပညာရေးဟာသုံးကြတယ်โอเคတက္ကသိုလ်မှာပေးလိုက်တဲ့ပညာရေးသည်သုံးမကြဒီထိကြောင်တပည့်တော်တို့က question အထိပဲရှိသေးတယ်ပေါ့နော်ဟုတ်ပြီဗျာပြီးတော့နောက်တစ်မျက်နှာဆက်ကြည့်တာပေါ့ယာယီအနေနဲ့ပဲတပည့်တော်တို့ကောက်ကြည့်ပြန်နော်တက္ကသိုလ်ကပေးလိုက်တဲ့ပညာတက္ကသိုလ်ကနေယူခဲ့တဲ့ဘွဲဟာလက်တွေ့နယ်ပယ်မှာသုံးကြတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တပည့်တော်တို့ကတက္ကသိုလ်ကပေးလိုက်တဲ့ပညာရေးဟာဘာကြောင့်အသုံးကျပါသည်ဆိုတဲ့အထိကြအောင်တပည့်တော်တို့ကသွားမှာဒီနေရာမှာဘာကြောင့်ဆိုတဲ့မေးခွန်းနော်ထိုးကြောင့်ဖြစ်ပါသည်ဆိုတဲ့ဥစ္စာမျိုးမှသာသူက research problem ဖြစ်လာမှာအဖြစ်ပြီးတဲ့အခါမှာလည်းပဲဒီဥစ္စာကြောင့်ဒီဥစ္စာဖြစ်လာသည်ဒီနှစ်ခုကိုတပည့်တော်တို့ကကိုင်းပြလို့ရတဲ့ဥစ္စာမျိုးလေးနော်အဲ့ဒါလေးတပည့်တော်တို့လူရင်းလေးဒီနားလေးပြောထားတယ်တပည့်တော်တို့ sample ကနောက်မှနည်းနည်းပြောစရာရှိတော့အချိန်ကလည်းနည်းနည်းဟောပြလိုက်ဆိုတော့တပည့်တော်နောက်ရောက်မှနည်းနည်းလေးယူပြောမယ်ပြန်နော်ဒီမှာ abstract လေးတပည့်တော်ထည့်ထားတယ်တကယ်တော့ abstract မဟုတ်ပါဘူးပြဒီကောင် summary ဖြစ်မယ်သို့မဟုတ် windup ဖြစ်မယ်ပေါ့နော် WINDUP အရင်ဆုံးတပည့်တော်တို့ခေါင်းစဉ်ကိုရွေးလိုက်တယ်ပြီးရင်ခေါင်းစဉ်ပေါ်ကိုမေးခွန်းထုတ်တယ်subject အကြောင်းလေးလေ့လာခြင်းပေါ့subject အကြောင်းကိုဘာလို့လေ့လာမှာတော့သဘောကအဲ့လိုမျိုးနော်အဲ့ဒါပြီးလို့ရှိရင်ယာယီအဖြေလေးပေးရမယ် hypothesis သို့မဟုတ် tentative solution အခုနကမီးဥပမာနဲ့ဆိုလို့ရှိရင်မီးလုံးကျွန်းလို့မီးမလာတာဖြစ်နိုင်တယ်ပေါ့ယာယီအဖြေပဲလေဘာမှန်းပြီးတော့ပြောရတဲ့ဥစ္စာတောင်မှာမီးရှိတယ်ဘာကြောင့်လဲမီးခိုးတွေမြင်နေတယ်မီးခိုးရှိရင်သေချာပေါ့တောင်ချီမှန်တာမီးရှိရမယ်အဲ့ဒါကိုတပည့်တော်